အလုံးမဲမြင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ် England Premier League ကတော့ဒီညဒီမှာတော်တော်ကိုအရှိန်တက်နေပြီးတော့ပွဲစဉ်၁၄ရောက်နေပြီကျွန်တော် Premier League အခြေအနေက ပေတင်းတွေကအချင်းကြီးកောင်းနေလေဘလို့အချင်းကြီးရှိနေလေဆိုတာအားလုံးလည်းသိထားပြီးသားပါအာစနယ်အသင်းကတန်းစီစုံနေကနေ struggle ဖြစ်နေတဲ့အချိန်ဒီတစ်ဖက်မှာ Leicester City တို့ Chelsea တို့ Man City တို့ Manchester United တို့ Tottenham Hotspur တို့ Everton တို့ကဇာထိတ်မှာအပြိုင်ဆိုင်ဖြစ်နေတယ် Liverpool ကတော့ထိတ်မှာအမှတ်ပြတ်ပြီးဦးဆောင်နေပြီမှသူတို့ကို Man City ကလည်း pressure ပေးနိုင်ဆိုတာရှိတယ်ဒီလိုအချိန်မှာ Premier League အသင်းတွေကမရေရာမတိကျတဲ့ပြိုင်ပွဲတစ်ပိုင်နေပြီမယ် ဒီ top goal scorer လို့ခေါ်တဲ့အကောင်ဆုံး goal များဆုံးအတွင်းစုစုကိုဘယ်သူတွေရရှိနိုင်လဲ။လတ်ရှိနေထားရာ Premier League ရဲ့အကောင်ဆုံး twin goal စုကို goal များဆုံး twin ထားတဲ့စုကိုလတ်ရှိ Champion အဖြစ်လက်လို့ရရှိထားသူက Jimmy Vardy ပါ။ပြီးခဲ့တဲ့နှစ်က Jimmy Vardy က goal များဆုံး twin ပြီးတော့ထိစုံမှာရခဲ့တယ်။သူရဲ့နောက်မှာတော့ Danny Ings နဲ့ ဘက်ကဒီ PHR Emory Abaminho ကဒုတိယရခဲ့တယ်။ရှင်းတစ်တုံကတော့ဒီဘယ်လိုပြောမလဲဂျေမီဗာဒီကအောက်မှာပဲရှိပြီးတော့ဒီ Abaminian ရဲ့မာနီနဲ့ဆာလစ်စတိုပူးတွေရပြီတော့ဟိုးတစ်နစ်ကတော့ဆာလစ်ကရထားတယ်။ဆိုတော့ဒီအစင်လာဂျီမာဘီပိဋ္ဌတ်တွေအမြဲတမ်းမျောလင့်ထားပြီးတော့โกရဖို့အတွက်ပဲကြည့်လို့ရှိရင်ကိုတိုက်စစ်မှုတွေကဘသူကူးသွင်းကြလဲ။ Fantasy မှာလဲကိုတိုက်စစ်မှုတွေကဘသူဘလောက်โกရကြလဲ။ကိုတိုက်စစ်မှုတွေကိုွှေဖနှက်စုရစေကြည့်ကြတာအားလုံးအတီပါ ဆိုတော့လက်ရှိနေသားရဘသူရွှေဖနှက်စုပူရနိုင်လေဒီနေ့ယာတီလက်ကြံပွဲစဉ်နေရာရောကစားပီးဆိုဖာယာပေါ်ဖော်မန့်ချီဆိုယာဘသူကဒီနေ့ယာတီပရီးမီးယားလိဂ်ရဲ့ဂိုးအများဆုံးအတွင်းသူဖြစ်နိုင်ကြလေဗျနံပါတ်၁အနေနဲ့ဒီဂိုးအများဆုံးအတွင်းထားသူများစင်းကိုအရင်ပြောရမယ်ဆိုရင်တော့ မူဆလာကထိတ်ဆုံးပါ12အတွင်းသားကနေဟိုတနည်းက9ကို twin လို့စုစုပေါင်း19ကိုဖြစ်သွားပြီဆိုတော့ဆားလတ်ကဒီနေ့ယာစီအတွင်းမှာစုစုပေါင်း5ပေါက်간 twin တက်မှုက3ပေါက်간 twin 갬က total sugar 35ချိန်သူလုတ်ခဲ့တဲ့ခါမှာသူ့အနေနဲ့တပွဲကိုပြန်ပြ83မိနစ်တိုင်မှာသူတကူအတွင်းနဲ့ဆိုတော့သူကဒီဘယ်လိုပြောမလဲ ကြိုးတွင်းပြီးတော့သူက73ကိုတွင့်ထားပြီးတော့3ကိုဖန်တီပေးထားတယ်ဆိုတော့သူရဲ့ဂိုးသွင်းစွမ်းရည်ဂိုးရနှုံနဲ့ဂိုးပေါက်ကံသွင်းတည့်မှုတွေတွက်လိုက်တဲ့အခါ71%ကသူဂိုးဂိုးရနေတဲ့အခြေအနေဆိုတော့မိုဆာလက်ကထိတ်ဆုံးမှပြီးခဲ့တဲ့2ညကျော်မှလည်းဒီသူကရှုဖနက်စုကို2ညဆက်ရပြီးတော့မှပြီးခဲ့တဲ့ညကတော့ဂျေမီပါဒီကိုဆုံးရှုံးထားတယ်ဆိုတော့ ဆာလက်ကဒီဒီချိန်မှာတတိယအခြေရရမှာလားသူကိုရိုင်းကရောတတိယအခြေဂိုရန်ပူကိုလိုချင်တယ်လို့ပြောထားပါတယ်သူရဲ့အောက်မှာတော့လက်ရှိဒီပရီးမီးယားလိဂ်ရဲ့ဂိုးများဆုံးအတွင်းထားတဲ့ပြီးခဲ့တဲ့ကေဂိုးတွင်းရှင်ဂျီမီဗာဒီပြီးတော့မှတောင်ကိုရီးယားကနေမှဆုံရောက်မင်းနဲ့အိုက်ဗာတန်ရဲ့တိုက်စင်မှု 2မိနစ်ကာဝင်လူဝင်မဲ့ဖြစ်ပါတယ်ဒီကစားမ3ယောက်က393ကိုစီသွင်းထားတာပါဟာဒီလိုမမဲ့ဆလတ်စ်တဲ့2ကိုကြွာတယ်လက်ရှိနေထားရဂျေမီဗာဒီဟာလက်စတာရဲ့ main source လို့ပုံသင်မှုပွဲတိုင်းကိုဒူးကြီးပဲဂိုးသွင်းနေတာပါတေကြတာတော့သူကဆလတ်လိုပဲ regular penalty taker ဖြစ်တဲ့သူတို့ကဂိုးရနိုင်မဲ့ chance ကြီးအားလုံးကိုလန်ဆာကစုပြုံဖန်တီပေးတဲ့အတွက်ကြောင့်သူဟာ လရှိ၃ရောက်ထဲမှာသူပူချန်ပူများတယ်ဆိုတော့ဂျေမီဗာဒီဟာထပ်ပြီးတော့ဒီအစ်စ်မှာဆာလက်ကိုအဓိကချင်းချောက်နိုင်တယ်သူကိုယ်တိုင်၂နှစ်ဆက်ရနိုင်ပါတယ်သူရအောင်မှာ ซุนก่าလည်းရှိတယ်ဗျซุนก่าက17ตวินท้าไปเบม์ตองมันกะซาม่าตแยอกเลยผิดเละชี่ฉวยซวนย่าตูรูกะปုံมาอัพเพียงเรกูลาร์ตูรูกะอะมญาจีตวินเลตตวินดาရှိတဲ့ตูหมောက်တဲ့เจ้าซุนนี่เน่รอดิไทกะกะซาม่าดิโกจู่บี้ย่าบู่คัดเด่ดาใบเม้ดิมาท็อปโกสกร่าซูกาบ่ามโซผิดหล่านในเอาจั่วซุนก่าแลอะคุญเยศีบาร์เดเอเวอร์ตันเยไตชิหมูโดมินิกคาเวลูวินกะ17ตวินท้าดิดิมิเนียดิมาแลอะเอเวอร์ตันเยตวินโกอ้าลุฮา ဒီဒိုမီနီကာကာဗလူဝင်ကမိမ့်မှာဒါပေမဲ့ခက်တာကသူကလည်းဆုံးလို့ပဲပနတီကန်သွင်းကိုမရတဲ့အတွက်ကာဗလူဝင်ဟာအေဗာဒန်အတွက် goal ရေးပါတဲ့ twin goal တွေရနိုင်ပေမဲ့ regular penalty ထိကမှောက်တော့သူတို့အတွက်လည်း chance ကတော့နည်းနည်းရနေတယ်ဆုံးလို့ပဲသူကဆတကိုး twin ၄ goal ဖြန်ပြီးတော့သူကဘာလို့ပြောမလဲ 68%ကိုသူလည်း twin ထားတယ်ဆိုတော့ဒါသူတို့နှစ်ယောက်ကတတော်ကိုကောင်းနေမှတ်တမ်းပါသူရဲ့အောက်မှာတော့66စီ twin ထားကြတာကဒီဘယ်လိုပြောမလဲဟာရီကိဘောတော်တန်ဟော့စပါရဲ့အသင်းကောင်းဒီအသင်းကောင်းဒုတိယအသင်းကောင်းသောဟာရီကိ46 66 twin ပြီး46ဖြန်တီးပေးထားတယ်သူရဲ့ဖြန်တီးမှုနဲ့ twin ကိုနှုံးကတော့တတော်ကိုများတယ်ဒါပေမဲ့ လက်ရှိကိန်းကဒီနေ့ယာသေးမှာနည်းနည်းလေးနောက်ကိုစင်ကစားတဲ့အချက်အချောင်းခတိုင်းနှစ်ထအတိုင်းတာတစ်ခုဒီတော့ဂိုးရဖို့ခတ်တယ်။ဒါကြောင့်လဲဆိုရင်အရင်ကတော့ဆိုရင်စပါကကကစားလိုက်ပြီဆိုတော့ ਨੇ ဂိုး area ထဲမှာကိန်းကအမြင့်ရှိတာ။အခုကကိန်းကနောက်ထီစင်စင်ကစားနေတဲ့ကြားတော့တောင်ပံကစားမော်တွေကပို့ပြီးဂိုးရဖို့ဖြစ်လာတာ။ဒါပေမဲ့ကိန်းကလက်ရှိမှာဒီကေကိုထိတ်တန်းအစစ်ရှိတဲ့တိုက်စစ်မှုဖြစ်လို့သူကိုယ်တိုင်ကလည်းရှင်နက်စုကိုနှစ်ကျင်းရပူတယ်။သူ့လိုပဲဂိုးဂိုးသွင်းထားတာကလီယူနိုက်တက်ရဲ့တိုက်စစ်မှုပက်ထရီဘန်ဖိုးနဲ့မန်ချက်စတာယူနိုက်တက်ရဲ့ဘူနိုဖာနန်တက်ဖာနန်တက်ကတော့ဂိုးဂိုးသွင်းပြီး၅ဂိုးဖ ပြေးပြထားတယ်ပက်ထရစ်ဘန်ဖူကဂိုးဂိုးသွင်းပြီးတကူးဖန်တီးပေးထားတယ်ဆိုတော့ဖာနန်တက်အနေနဲ့တော့ regular penalty taker ဖြစ်တဲ့ပွဲတိုင်းနီဘာယူနိုက်တက်က penalty ရနေတော့သူလဲတကူးကတော့နှစ်ပွဲမှာတကူးအသေချာပေါက်ရှိတဲ့တကြောင်သူလဲမထင်မှတ်ဘဲနဲ့ golden boot မှာညိုးလေးချက်ရှိတယ်ပြီးတော့မှခါလွန်ဝန်ဆန်ကရှစ်ဂိုး wolfrey haza ကခုနစ်ဂိုးနောက်ပြီးခဲ့တဲ့နှစ်က ထိတ်ကဗာဒီကိုပရက်ရှာပေးခဲ့တဲ့ဒန်နီးအစ်စ်က6-5အစင်လိုက် twin ထားကြတယ်ဒီကြားထဲမှာတခြားကစားမောက်တွေလည်းရှိတယ် market wash ဆိုပြီး united ကကစားမက9-5 twin ထားပြီးတော့ liverpool ကဆာဒီယိုမာနီတို့ဒီဘယ်လိုပြောမလဲရိုဘတ်တိုဖာမီနိုကလည်းဟိုးအောင်ပါရှိနေကြတယ်ဆိုတော့ draw အနေထားရပြီးခဲ့နှစ်က ဒီ22ကိုအတွင်းခဲ့တယ်ပြီးတော့ပြီးခဲ့တဲ့တစ်နှစ်ကျော်လောက်ကလေရွှေဖနှက်ရတဲ့အဘော်မီယန်ကတော့3ကိုပဲတွင်းပြီး struggle ဖြစ်နေတယ်လက်လောနေသားရဘูกီရီရဲ့ခြေပန်းစာမှုမှာမူဆလတ်ကထိတ်ဆုံးမှာရှိတယ်နှလေးတလေးနဲ့သူကရွှေဖနှက်စုကိုရဖို့ခြေပန်းစနိုင်ပြီးတော့သူ့ရဲ့အောက်မှာဟာရီကိပြီးတော့မာဂျေမီဗာဒီဆွန်ရောက်မင်းနဲ့တစ်ဖက်ကဒိုမီနစ်ကာဗန်လီဝင်း ဘိုနိုဖနန်တက်ဆိုပြီး36ကအစင်လိုက်2ပန်းစားနေပြီးတော့မာနီအင်ဆိုပက်ထရစ်ဘန်ဖိုတို့ဆာဒီယိုမာနီထီမိုဗာနာမာကတ်စ်ဝက်ရှိုနဲ့ရာဟိဘ်စတားလင်တို့ကအစင်လိုက်ရရှိရပြီးတော့နမေဂျိုတိုက်စစ်မှုဖီယာအမ်ဘရီအဘမ်မီယန်ကတော့အစင်73ညမှာသူက2ပန်းစားနေပါတယ်ဒါကတော့ top ghost goal to dwan yiban sa ni tu le phit par de paitat de ga yo di ni yadi twin premier league ye go mya song twein nai mae tu ga bathu le lassi foun ya liverpool ga taise mu tong alu go myu ni be mae mosa lak ga regular penalty taker a phit de tu ko dai ga le liverpool taise tong ya ma po sha phit bi yo po go twein nai ne ta phat ga hurricane ga le poun ban penalty gan twein kwin ya bi spur ga က াজে အသာပေးပြွာကြောင့်သူအရန်ကြီးကိုရဖို့ခက်ပေမဲ့သူတို့တောင်လည်းခြံရှိတယ်လက်စတာစီးတီးကဂျေမီဗာဒီဆိုရင်လည်းဒီတတိယဥစားပေးတိုက်စစ်မှုအဖြစ်ညီမန်းစားနေတဲ့အချိန်မှာဗာဒီလဲထက်ရနိုင်တယ်ဆိုတော့ဘသူရသွားမလဲပိပတ်တီကရောဘယ်လိုမြင်ကြလဲပိပတ်တီထင်နေတဲ့2020-21အင်္ဂလန်ပရီးမီးယားလိဂ်ရဲ့ဂိုးအများဆုံးသွင်းတဲ့သူကဘသူဖြစ်နိုင်မလဲဘသူက chance အများဆုံးရနိုင်လဲဆိုတဲ့အကြောင်းတွေကိုကျွန်တော်တို့ရဲ့ UK Matchday ရဲ့ဒီ Facebook နဲ့ YouTube Channel ကကိုမမပါ ဝယ်ရောင်း match ချက်ပေးကြပါလို့ပြောရင်လည်းအလုံးကိုကျေဇူးတင်ပါတယ်